a veces, digo, no, porque acá no tiene, porque hay el tío, hay pedido, güey, como nada.ကိုကိုချက်ပြီးဝီမလို့လားအားလုံးပဲမင်္ဂလာပါဗျာနော်အဲကျွန်တော်ရဲ့ပြည့်ရမစီဆောင်ပါဗောနော်ကုမဲမြေသားမှာရေကြီးနေကြတယ်ဆိုတော့ဗောနော်အဖွားကရောပြင်ပါလေညီမလေးရောပြင်ပါလေအဖွားနဲ့ညီမလေးကိုဗီဒီယိုဆိုက်ပါအောင်ဆိုပြီးတော့အဖွားကိုစိတ်ပူပြီးတော့လာမေးကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ပါလေအဖွားကစကိုင်းမှာဗောနော်ကျွန်တော်ဆိုင်မှာခေါ်ထားတာပါညီမလေးကလည်းကျွန်တော်စီမှာပါအခုဗီဒီယိုရိုက်ပေးနေတာဗောနော်အဲကျွန်တော်တို့ဒီစကိုင်းမှာရေကြီးတော့မေးကကြွားမှာအခုရွာမှာရေကြီးတော့ဒီခေါ်ထားတာဗောနော်အာကျွန်တော်တို့အဖွားရဲ့သား၃ယောက်နဲ့သမီး၁ယောက်ရှိတယ်ဗောနော်ဦးလေးတွေဒေါ်လေးတွေအာရှိကြတယ်ဗောနော်အဲကျွန်တော်တို့ရွာကတော့နှင်းငင်းရွာဗောနော်အမေဟိုဒီကင်းသားဆေးရေတောက်ဆိုတော့ရေလွှတ်လိုက်တာဆိုတော့လေခွင်းနေရတော့ရေမြုပ်သွားပြီဗောနော်အဲရွာထဲတော့ရေဝင်လာဝင်လာခုကဖုံးလဲအဆက်အသွယ်မရတော့မသိသေးဘူးဗောနော်အဲကျွန်တော်တို့အနောက်ဘက်ကရွာတွေကတော့ပူဆိုးမှာစမုံရေတောက်တွေဗောနော်အကင်းသားဆေးရေတောက်စမုံရေတောက်အာစမုံချောင်းဗောနော်ချောင်းရေတောက်ချောင်းပန်းတက်တာချောင်းပန်းတက်တာဗောနော်ဒီအေတပီတောင်းတို့ရွာတက်ကိုအကုန်လုံးဗောနော်ရေတက်နေပြီးတော့ဆက်လေတွေပိုင်းနေပဲသွားလို့ရရတော့ပြောတယ်ဗျပြီးတော့ခုကျွန်တော်တို့ပြောင်းနေနေဆိုရင်တော့ပဲစကိုင်းနေပြန်လို့မရတော့ဘူးဗောနော်လမ်းနေမှာရေကြော်နေရပိုင်းနေရရှိတယ်ဆိုတော့ပြန်လို့မရဘူးဗောနော်မောင်မလေးရေကြီးတယ်မင်းသတင်းနဲ့ကြည့်တာအဲသတင်းနဲ့ကြည့်ထားတာကိုမဲနာမိုးဆိုးမတတားရေဆိုတော့ရေတွေကြီးနေတယ်အားလုံးပဲစိတ်ပူပါရကျေးဇူးတင်ပါတယ်အဖားနဲ့ညီမလေးနဲ့ကကျွန်တော်အစီမှာပဲခေါ်ထားတာဗောနော်ဒီစကိုင်းမှာရေကြီးတော့အဖားတို့ရွာမှာပို့ထားတာဗောနော်အခုကတော့ဒီမှာခေါ်ထားတာပါပြီးတော့လေကျွန်တော်ကွန်မန့်မန့်ထားလေးတခုရှိတယ်ဗောနော်အမန်လေးကိုလေးလေးစားစားနဲ့ reply ပြန်ပေးတာပါပုံမှန်ဆိုရင်တော့ကျွန်တော်ဒီဟင်းလေးချက်ပြီးတော့ဆုံးလောင်းတာတို့ဆုံးကတ်တာလေးအဲ့လိုအလှူလောက်တာလေးတော့တင်ဘူးတယ်ဗောနော်ဒါပေမဲ့ဒီတိုင်းလှူတာကြီးတွေဘာကြီးတွေတော့တိတ်ပြီးတော့မတင်ဘူးဗောနော်ကိုကိုဒါလှူတာလှူတယ်ဗောနော်အဲ့လိုဘလော်လေးတွေဘလော့ပုံစံမျိုးတွေတော့တည်တဲ့လှူတာကြီးတွေမရိုက်ဖြစ်တာဗောနော်ဟင်းချက်ပြီးတော့ဆုံးကတ်တာတို့ဆွန်လောင်းတာတို့အဲ့ဒါလောက်ပဲရိုက်ဖြစ်တာဗောနော်အဲ့တော့အခုဟာဗောနော်ဒီနေ့ရွာရဲ့အခြေအနေဆိုလို့ချင်းလဲကျွန်တော်တို့ရွာဖုန်းတွေပဲဆက်သွယ်လို့မရအောင်အိမ်နဲ့လည်းဖုန်းပြောလို့မရအောင်ဗောနော်အခုတငယ်ချင်းတယောက်ကကုမဲမျိုးပေါ်မှာလာပြီးတော့ကျွန်တော်ဒီဖုန်းဆက်လာတော့မှဆက်လို့ရတာဗောနော်အခုဖုန်းခေါ်လာအောင်မယ်ခုနမှန်ထားတဲ့ comment လေးကိုဗောနော်ကျွန်တော်လှုပ်ဆောင်ပေးမလို့ပါဖုန်းကကောလို့မရဘူးဝင်နိုင်ဝင်နိုင်ဟယ်လိုအေးဒိုင်မင်းခုဘယ်မှာကုမဲမှာလားကုမဲပါအဲ့ဟာဒီလိုလောက်ရင်ကောင်းလားလို့အေးဘယ်လိုလုံးမှာဒါမှပဲဆက်ပြီးတော့အနောက်ဘက်ကပကန်းတို့တင်းတဲ့အဲ့ဘက်ကအဲ့နဲ့ပြောင်းသွားအဲ့ပရိကိုဝင်ကောင်းမလားကိုကိုချက်ပြီးတော့ဝင်မလို့လားအေးပါအဲ့ဆိုမင်းမင်းအစင်းပေးသလိုစီစဉ်လိုက်လေနော်အိုးโอเคโอเคအဲ့ဆိုငါခဏနေလွှဲလိုက်မယ်နော်ကေပီအိုရူနံပါတ်ငါ့ကိုမက်ဆေ့ချ်တစ်ချက်ပြန်ပို့ပြီးဖုန်းနံပါတ်လွှဲမှာသလိုနော်အေးဟုတ်ပြီအေးအဲ့ဆိုဒါပဲနော်ခဏလွှဲလိုက်မယ်နော်တဲ့5မိနစ်လောက်နေလွှဲလိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့အေးပါအခုကဗောနော်ဒါကျွန်တော်တို့ရွာပဲဗောနော်ရွာမှာရောက်နေတဲ့ငယ်ချင်းอ่ะဗောနော်ဒါငယ်ချင်းတွေစုပြီးတော့ဘယ်လိုမျိုးလေးလုပ်မယ်ဆိုတဲ့ဒါဘယ်လိုပြောမလဲရေပေးဗောနော်အလူလုံးမဲ့ကိစ္စလေးဗောနော်စီစဉ်ဆောင်ရဲ့ဒါလေးဗောနော်ကျွန်တော်တို့တော့သွားလို့မရဘူးဗောနော်လမ်းနေရလေရေကြော်နေရဆိုတော့ပြန်လို့မရတော့လမ်းပြီးတော့ပဲဆက်သွယ်ပြီးတော့စီစဉ်လိုက်တာဗောနော်ဟယ်လိုဟေးဟေးအေးညနေဖုန်းမကိုက်ဘူးဘယ်လိုလဲဟုတ်လားလေကိုမဲမိုက်ကိုမဲကြည့်ပါလားလာခေါ်တော့လေရေးတိုင်းပဲလို့ပါဟုတ်လားမင်းရေးလိုက်ကြည့်နေပါရေးလိုက်ကြည့်နေတယ်မင်းမှမျောတော့မယ်အေးလိုင်းမမတွေ့ရမလားရေးကြီးရသွားကြည့်နေတယ်တိပိမောတက်နေရတယ်တွေ့ရမလားအေးမင်းလည်းအဲ့လိုဖြစ်နေပြီပြီးမှငါလာခဲ့ပါဦးမလုံးနဲ့နော်ပြပါပြပါအမေကဟိုကေဘီလွှဲလိုက်ပြီနော်ကြည့်လိုက်အောင်ဟောရေးတရားပြောပြီအေးလွှဲလိုက်ပြီငါပြောမယ်အဲ့ဆိုရင်အခုငါပြောမယ်ခါအခုငါလွှဲလိုက်တဲ့ဟာနဲ့နေဟိုလှုပ်လို့ရမလားမင်းအဲ့မှာရွာမှာချက်ပြုတ်ပြီးတော့သွားလှူလို့အဲ့လောက်ဆိုရရမလားစင်ပြေနော်ရရရโอเคโอเคအဲ့ဒါလေးရင်လှုပ်လိုက်ကွာပြီးတော့ငါပြောမယ်မင်းတကယ်ကြီးနေပါရဲ့ကွာအခုငါလည်းလမ်းချိတ်ကြည့်မယ်ပေါ့နော်အခုဟိုဒီငါပေးမှလဲကွာဗီဒီယိုပုံစံမျိုးလေးဟွာဖြစ်ပြီးတော့တင်လိုက်မယ်ကွာအဲ့မှာမှဒီကိုနယ်ဘက်ကတကယ်ကြီးနေပါကွာပေးမှတော့ဒီကို follower ဘာစီကအလူခဏမျိုးတော့မဟုတ်ဘူးငါတို့တကယ်ကြီးနေကွာအဝေးရောက်နေတဲ့သူတွေလည်းငါစီ slash ဆက်သွင်းရင်လည်းငါလမ်းပြောမယ်ဘယ်သူကဘလောက်လှူတယ်ကွာမင်းထဲမှာပေါ့နော်အဲ့လိုလာလှူတဲ့ဟာရှိလို့ရှိရင်လေမင်းကောက်စီးရင်ပေးလိုက်ကွာသူတို့ကအဲ့လိုတိတိကျကျတင်ပေးစီခြင်းနဲ့ဆိုရင်လည်းပေးမှအလူရှင်နာမည်နဲ့ဘလိုဘလိုလှူတယ်ဆိုတဲ့ဟာကအစကွာအကုန်လုံးငါပေးမှပြန်တင်ပေးလို့ရတယ်ဒါမှမင်းတို့ငါတို့ personal account မှာလည်းတင်လို့ရပါတယ်ဘာမှဖြစ်ပါဘူးအဲ့လိုမျိုးလေနော်ပြန်ပါသားပြန်ပြလိုက်အောင်အာသူ့ဘာသာကြမ်းတော့မလို့အေးဟုတ်ပြီဟုတ်ပြီအာကေဘီလေးလွှဲပြီးတော့ကေဘီတစ်ချက်ကြည့်လိုက်အောင်ငါလွှဲထားပြီနော်အဲ့ဆိုမင်းအာချက်ပြုတ်ပြီးသားလုံးလိုက်တော့နော်အေးငါလည်းပြန်လာလို့ရရင်တော့လာခဲ့မယ်နော်အေးပြန်ပါငါသင်းပို့မယ်မယ်โอเคโอเคစီစဉ်ကြည့်လိုက်အောင်အေးပါငါလည်းလာလို့ရရင်လာခဲ့မယ်ခုကကိုင်းနေဝင်ပြန်လာတယ်ဆိုတော့လမ်းကျောဘလို့ရှိလဲငါ့ကိုတစ်ချက်ပြန်ပြောနော်အေးပါအေးပါအေးလာလို့ရရင်လာခဲ့မယ်လေနော်အေးအေးโอเคโอเคအဲ့ဒါပဲနော်
အခုဗီဒီယိုလေးကိုကြည့်နေတဲ့အထဲမှာပေါ့နော်အဲကျွန်တော်ရဲ့တငယ်ချင်းတွေပါလေကျွန်တော်ပြီးကို follow ထားရရှိနိုင်တယ်လीနော်အဆက်အသွယ်မရတဲ့တငယ်ချင်းတွေပေါ့နော်အဆက်အသွယ်ရတဲ့တငယ်ချင်းတွေကတော့ဒါရွာမှာရောက်နေတဲ့တငယ်တွေကကျွန်တော်ဒီအခုဆက်သွယ်လာတယ်ပေါ့နော်တခြားတငယ်ချင်းတွေလည်းဖုန်းတွေပါချိတ်ဆက်ပြီးတော့တငယ်ချင်းငါတို့ဒီလိုလူတွေလေအခုဘက်မှာဒီလိုလူဖြစ်လို့ဒီလိုလေးသွားလှူမလို့ဆိုပြီးဒါစီစဉ်ပြစ်တဲ့ဟာလေးပေါ့နော်အပုံမှန်ဆိုရင်လည်းကျွန်တော်ရှေ့မှာပြောသလိုမျိုးပေါ့နော်အဒီလူတိုင်းပါကျွန်တော် blog ရိုက်လေတော့မရှိဘူးပေါ့နော်အာရိုက်လို့မရှိဘူးအကျွန်တော်ဗီဒီယိုအောက်မှာမန်ထားတဲ့ comment လေးလည်းရှိလို့ဒါ comment လေးကို reply ပြန်ပေးရင်းနဲ့ပြီးတော့ဗီဒီယိုလေးရိုက်ဖြစ်သွားတာပေါ့နော်အဖွားကိုလည်းစိတ်ပူပြီးတော့မေးကြတဲ့သူတွေရှိလို့ပေါ့နော်ဒါအဖွားလည်းဘေးကင်းကင်းနဲ့ကျွန်တော်ဒီဆိုင်မှာပဲရှိရဆိုတဲ့အကြောင်းလေးကိုရိုက်ပြပေးတာပါအားလုံးလည်းကျေးဇူးတင်ပါတယ်စိတ်ပူပေးကြတဲ့သူတွေပေါ့နော်အဲ့တော့ကြည့်နေတဲ့အထက်မှာပေါ့နော်ဒါကျွန်တော်ရဲ့ follower တွေပြောရမျိုးတော့မဟုတ်ဘူးပေါ့နော်အလူခံတာမျိုးလည်းမဟုတ်ပါဘူးကျွန်တော်တငယ်ချင်းတွေပေါ့နော်အဝေးရောက်နေတဲ့တငယ်ချင်းတွေရှိတယ်ဗျာထိုင်ရောက်နေတာမျိုးလို့လာရောက်နေကျွန်တော်နေဘက်ကတငယ်ချင်းတွေအများကြီးရှိတယ်တငယ်ချင်းတွေဒီဗီဒီယိုလေးကိုတွေးလို့ပေါ့နော်ကိုယ့်နေဘက်မှာဒီလိုလူဖြစ်နေရလို့လှူချင်နေဆိုလို့ရှိရင်ကျွန်တော်ရဲ့ page ကိုလာဆက်သွယ်လို့ရပါတယ်ဒါပေမဲ့ကျွန်တော်တော့ပြန်လို့မရဘူးပေါ့နော်ပြန်လို့တော့မရဘူးရွာမှာရောက်နေကျွန်တော်တင်ငယ်ချင်းနဲ့ချိတ်ဆက်ပြီးတော့ဘာဘာချက်ပြီးတော့ဘလို့ဘလို့လှူရဲဆိုတဲ့ဟာလေးတော့အချက်လဲနဲ့တေချာလဲပြပေးလို့ရတယ်ပေါ့နော်ဒါလှူချင်တဲ့သူတွေရှိလို့ရှင်ဒါဘလို့ပြောမလဲအစင်ပြအောင်စီစဉ်ပြီးတော့ကုညီပေးလို့ရတယ်ပေါ့နော်အလှူပြစ်သွားအောင်ပေါ့နော်ကုညီပေးလို့ရတယ်ဆိုတဲ့အကြောင်းလေးကိုပြောပြပေးတာပါငါတင်ငယ်ချင်းတွေဒီဗီဒီယိုလေးကိုတွေးလို့ရှင်လဲဒါဆက်သွယ်လို့ရပါတယ်အဆက်သွယ်ရတဲ့တင်ငယ်ချင်းတွေတော့ကျွန်တော်ချိတ်ပြီးတော့မင်းကဘလို့လှူမလဲငါဘလို့လှူထားတယ်ဘလို့ဘလို့ဆက်သွယ်ပြီးတော့ကျွန်တော်ဒါစီစဉ်လိုက်တာပေါ့နော်အဲ့တော့ကွန်မန့်မှန်ထားတဲ့ဟာလေးကို reply လေးပြန်ပြီးတော့ဗီဒီယိုလေးရိုက်ပေးလိုက်ပါတယ်အားလုံးပဲအဲကျေးဇူးတင်ပါတယ်ဗျာနော်မင်းရောရောက်ပြန်ပါလားလိုက်ပုံမယ်ဆက်လေးနဲ့လိုက်ပုံမယ်ဒါဘယ်လိုလုပ်ပြန်မလို့ညာနေညာနေမရည်ရည်ကြောနာပါတင်မောနဲ့တင်မောနဲ့ပုံမှန်လေးဒါဒီမြေထဲကနေနှုတ်ဆက်လိုက်ပါမင်းကိုစိတ်ပူပြီလားမင်းရဲ့သူအများကြီးပဲအားလုံးပဲစိတ်မပူပါနဲ့စကိုင်းမှာအေးစေးနေပါတယ်မိမလည်းရှိပါတယ်လို့ကျေးဇူးတင်ပါတယ်စကိုင်းကတော့ရေတော့တက်ပြီးသွားပြီခွင့်ဒါပေမဲ့အခုကမြစ်ကရေနည်းနေတော့တက်တယ်ဒီစကိုင်းလည်းပြန်မတက်လာဘူးလို့တော့ပြောလို့မရဘူးပေါ့နော်တက်ရှင်လည်းတက်လာမှာပေါ့နော်တဘာဝဘေးဆိုတော့လေအဲဒီဘယ်လိုပြောရမလဲမတက်နိုင်ဘူးပေါ့နော်အလုံးပဲအလုံးပဲဂယူဆိုင်ကြပါလို့နော်ကျွန်တော်လည်းအဆင်မပြေတာဖြစ်တယ်စိတ်ညစ်နေလို့တော့မရဘူးပေါ့နော်ကျွန်တော်လည်းအဆင်မပြေတာတော့ဒုက္ခတွေရှိတယ်ပေါ့နော်ဒါပေမဲ့လည်းအဆင်ပြေအောင်ကြိုးစားပြီးလုပ်နေရတာပဲပေါ့နော်အဲတော့အလုံးပဲဂယူဆိုင်ကြပါလို့ပဲပြောချင်ပါတယ်ဗျာနော်โอเคအလုံးပဲတရင်လေးစိတ်ချမ်းသာပါဘူးတဒါ